ကိုဆက်လက်ပြီးတော့တဲ့ကိုပိုင်ဓမ္မစကူတချင်းလေးဖြစ်တဲ့တငယ်ချင်းဆွဲတချင်းလေးနဲ့ဖြောင်းပြီးကြမှာရှင်တငယ်ရင်းလက်ခဲဓမ္မစကူချင်းကိုသွားကြမယ်ရတော့တိုင်းဆုံးမရီသင်ယူဖို့ရလေလူမိုက်ဆိုလေးရှောင်းသွေးလေလူမမီဝဲနဲ့ကင်းအောင်နေပညာရှိကိုအရှိတွေ့လူပြီးဝဲစီကတ်နီယူစီသုံးမရနာပြီးပါများနဲ့ဆရာသမားကိုပူဇော်လေချမ်းသာကိုပေးဆက်ဆံရေးညွှန်တွေးတုံးချက်ပြီးအေရာမဗုဒ္ဓဝါဒကပမင်္ဂလာရီဟေးဟေးဟေးသူတငယ်ချင်းနေပြောစရာကောင်းနေဓမ္မစကူချမ်းကိုသွားကြမေအမျိုးသာနာသာသနာအစီနဲ့မှုရာကျူးသာမလာချာဟေးတငယ်ချင်းဓမ္မစကူတောင်းတော့ကြမေသူညီဝဆာစင်မြောင်းဓမ္မစကူတောင်းတော့ကြမေဒုက္ခလေးရှင်းချင်းအောင်ဓမ္မစကူတောင်းတော့သူလေမစကူချမ်းကိုသွားကြမေမြေပေါ်ရဲ့ဆုံးမရီတည်ယူဖို့ရလေလူမိုက်ဆိုလေးရှောင်းသွေးလေလူမမီဝဲနဲ့ကင်းအောင်နေပညာရှိကိုအရှိတွေ့လူမိဝဲစီကတ်နီယူစီသုံးမရေနာမိပါများနေဆရာသမားကိုပူဇော်လေးချမ်းသာကိုပေးဆက်ဆံရေးညော်တွေးသုံးချက်ပေးအေရာမဗုဒ္ဓဝါဒကပမင်္ဂလာရီဟေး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 သူတငယ်ချင်းနေပြောစရာကောင်းနေဓမ္မစူးပြန်ကိုသွားကြမေအမျိုးသာဗနာစီရဲမှုရာကျူးသာမလာချာဟေးတငယ်ချင်းဓမ္မစကူတောင်းတော့ကိုလေသူညီဝဆာစင်မြဲငါဓမ္မစကူတောင်းတော့ကြမေဒုက္ခလေးတွေရှင်းချင်းအောင်ဓမ္မစကူတောင်းတော့ကိုလေ